여해 내 탕시 군리 약도매 디데 대변의 티빈센타레 내 피인이나 두 보라이나 아굴로리 고이 피오니 두 차이마고 တတ မှာတလူမျိုးကပေါ်လာဖို့ဆိုတာခက်ခဲတယ်လေဒီလူမျိုးမင်းသားဆိုတာလည်းရှိမှမရှိရပဲဆိုတော့တယ်မင်းသားဆိုတော့သူဖြတ်တမ်းမှုတွေအကုန်လုံးမှာသူ့ဘဝနဲ့ရင်ခဲ့တာရွယ်ဘဝနဲ့မရင်ခဲ့ရပါမှရှိဘူးဖြတ်တမ်းမှုအားလုံးမှာရင်ဆိုးရောအဲ့ဒီလိုမလို့ကျတော့အမလို့ကျမလို့ဘောကစာကြောင်းနေနေမြန်မာနိုင်ငံမှာဆိုအမှုပညာမဟုတ်တစ်ဖက်ကကအောင်မြင်သွားတယ်ဘာလို့ရှင်ပြောက်လို့ပြောပြရမယ
ย่าบ่เนาะอันนี้โมต่าไล่ลูกจ้าได้อย่างมาฉิหนิแค่บาเว่เปียวๆน้องสันเตียอะเลยจนเราบอกแล้วตัวเราจนเราใส่แกมาฉิหนิโดเมี้ยวมาตูก้าใหญ่นี่ห่ากูตาอีด้วยกูตูลุไปจินแล้วบาเร่พี่รอกูนายตะลောက်ขานี่แหละกูตูปิ้วไปจินลูกเดี๋ยวกูเพิ่นมาละMC ပြည်သက်ကြီးရေ2022ခုနှစ်ဇူလိုင်လ17ရက်နေ့ကတော့ပြည်သက်တွေအသေးစွဲချစ်ခင်အားပေးကြတဲ့တရုတ်ဆောင်ကျော်ဟင်းကွဲလွန်သွားတာ2နှစ်ပြည့်တဲ့နေ့နဲ့ကိုသားကြီးလိုချစ်စနိုးခေါ်ဝေါ်ကြတဲ့တရုတ်ဆောင်ဒွေကွဲလွန်သွားတာ15နှစ်ပြည့်တဲ့နှစ်ပတ်လည်နေ့ပဲဖြစ်ပါတယ်ဦးကျော်ဟင်းနဲ့ဒွေးတို့ဟာဝိုင်းရင်တရုတ်ဆောင်တွေဖြစ်ကြတဲ့အလျောက်သူတို့ပါဝင်ထားတဲ့ရုပ်ရှင်ဗီဒီယိုဇာတ်ကားတွေနဲ့ကြော်ညာတွေဟာလူကြီးလူငယ်မရွေးပရိသတ်တွေကြားမှာရှမ်းရှမ်းတောက်အောင်မြင်ခဲ့ပြီးသူတို့တူကြီးနှစ်ယောက်ရဲ့စကလုံးဟန်ပန်တွေဟာလည်းပရိသတ်တွေကြားမှာရေပန်းစားခဲ့ပါတယ်။ရုပ်ချင်တာလုံးပါ။ရောက်ရတဲ့ဟာဒီစိတ်ရောမထားဘူး။ဦးကျော်ဟင်းကို1948ခုနှစ်ဇူလိုင်လ14ရက်နေ့ရန်ကုန်မြို့မှာမွေးဖွားခဲ့တာဖြစ်ပြီးမွေးချင်း6ယောက်မှာစတုထမြောက်သားဖြစ်ပါတယ်။ရုပ်ရှင်လောကရဲကိုတော့1980ပြည့်နှစ်ကရုပ်ရှင်မင်းသမီးဆန္ဒနဲ့အတူဖူးစာလန်းစုံဇာတ်ကားနဲ့ဝင်ရောက်ခဲ့သူဖြစ်ပြီးအကာကအချစ်အနှစ်ကမြစ်တာမွတ်တဲ့ချိန်တွင်နေဝင်သည်ပန်းမြိုင်လေကဥယျာဉ်မှုနေကမွေးတဲ့လဝေလဲမွေးကြွေလဲမွေးစတဲ့ရုပ်ရှင်ဇာတ်ကားတွေနဲ့အကယ်ဒမီထူးချွန်စု5စုရရှိခဲ့ပါတယ်။မွန်တဲ့ဂျင်းတွေနေဝင်သည့်ဇာတ်ကားဟာဦးကျော်ဟင်းကိုရိုင်ဒါရိုက်တာဖြစ်ရိုက်ကူးခဲ့တဲ့ဇာတ်ကားဖြစ်ပါတယ်။ဝေလဲမွေးကြွေလဲမွေးရုပ်ရှင်ဇာတ်ကားထဲမှာတော့ဦးကျော်နဲ့ကိုသားကြီးတို့တူကြီးနှစ်ယောက်ရဲ့တရုတ်ဆောင်ပြည်ပြင်းမှုတွေကြောင့်အခုချိန်ထိပရိသတ်တွေပျော်စမက်တွင်လောက်အောင်အောင်မြင်ခဲ့တဲ့ဇာတ်ကားတကားဖြစ်ခဲ့ရပါတယ်။ဆွေဆောင်ရအနုပညာရှင်ကြီးတဦးဖြစ်သလိုဝိတုတို့ဝိတုရှင်တချို့ကိုလည်းရေးသားခဲ့တဲ့ဦးကျော်ဟာအဆိုပိုင်းမှာလည်းပါရမီပါသူဖြစ်လို့တေးစီရီအခွေတွေကိုလည်းထွက်ရှိခဲ့ပါသေးတယ်။သူရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားတွေမှာပါဝင်တဲ့ဇာဝေးတွေတချို့ကိုလည်းဦးကျော်ကကိုယ်တိုင်တည်ဆောက်ခဲ့ပါသေးတယ်။1969ခုနှစ်မှ2008ခုနှစ်ထိနှစ်ပေါင်း42နှစ်အတွင်းမှာရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားပေါင်း200ကျော်ဗီဒီယိုကားပေါင်း300ကျော်တည်ဆောက်ခဲ့တဲ့သချင်းငွေ14ခုနဲ့ရေးသားထုတ်ဝေခဲ့တဲ့စာအုပ်ပေါင်း6အုပ်ရှိခဲ့ပါတယ်။ဦးကျော်ဟာအနုပညာအလုပ်ကိုလုပ်ကိုင်တဲ့အခါမှလည်းတိကျပြတ်သားတဲ့သူတဦးဖြစ်သလိုမိသားစုအပေါ်မှာလည်းစိတ်ထားကောင်းသူဖြစ်ပြီးစီကံကြီးတဲ့သူတယောက်ပါလို့ဇနီးဖြစ်သူဒေါ်တန်းရွယ်အေးက MC နဲ့အင်တာဗျူးမှာပြောပြခဲ့ပူပါတယ်။ဒီသားစုပေါ်မှာစိတ်နေစိတ်ထားကောင်းပါတယ်ဒါမဲ့သူကစီကံအရန်ကြည့်တယ်တိတိကျကျကြိုက်တယ်ပစ္စည်းတစ်ခုဟိုတစ်ခုဒီနေရာထိုင်ရင်ဒီနေရာမှာရွေ့နေအောင်သိတာပေါ့နော်ဒီလိုမျိုးအန်ဆွဲထဲမှာသူပစ္စည်းစီတာအန်ဆွဲကိုဒီလိုဆွဲလိုက်ပြီးဒီလိုနည်းနည်းလေးကျန်းကျန်းပြန်ပိတ်လိုက်ရင်တော့ပစ္စည်းကရွေ့သွားတယ်ဒီအန်ဆွဲကိုဒီနေ့ဘယ်လိုကင်လဲဆိုတော့သူကသိတယ်အဲ့လိုမျိုးပေါ့အရန်တိကျတမှာပေါ့ဘုံဘုံကကလေးတွေကိုပြောဆိုဆုံးမတဲ့အခါမှာသူဒေါသဖြစ်ဒါနဲပါတယ်ကလေးဒါကြီးလာမှာပဲငယ်စဉ်သူတို့နားလဲအောင်ပြောတဲ့အချိန်ဒီမှာဆိုသူကစကလုံးနဲ့ပဲနားလဲအောင်ပြောပါတယ်အဲသူ့ရဲ့အမူကျင့်ကဒီကလေးတွေပေါ်မှာဘယ်တူတယောက်ကမှလက်ဖြားနဲ့တော့မတို့ပါဘူးစကလုံးနဲ့ပဲသူကပြောပါတယ်ဦးကျော်ဟင်းဟာ2008ခုနှစ်အသက်62နှစ်ပြည့်မွေးနေ့အပြီးမှာတော့ချစ်တဲ့အမှုပညာအလုပ်တွေကိုအပြီးပိုင်ဆွတ်လုပ်ပြီးတာသနာပေါင်းတို့ဝင်ရောက်သွားခဲ့တာဖြစ်ပါတယ်
ဦးကျော်ဟာမကွယ်လွန်ခင်အချိန်ကလေးကသူပြောနေကြတင်မဲနေ့ထိပြင်ဆင်ထားရဲဆိုတဲ့စကားအတိုင်းသူ့ရဲ့နောက်ဆုံးထွက်သက်အချိန်ထိကိုရိုင်းကြိုတင်ပြင်ဆင်မှုတွေကိုပြုလုပ်နိုင်ခဲ့သလိုချစ်တဲ့ပရိသတ်တွေကိုလည်းအသည့်သတိရှိအောင်ကြင်ကြံနေထိုင်ကြဖို့အတွက်ကိုလည်းတိုက်တွန်းမျှဝေလေးရှိသူဖြစ်ပါတယ်။ဘုရားရဲ့တကွဦးစင်းရဲ့စေတနာကြောင့်ဒီနေရာကိုရောက်လာတာပါ။ကျေးဇူးရှိတဲ့ခမည်းတော်နဲ့တွေ့နေတဲ့အချိန်လေးမှာစိတ်လေးချင်ကလှုပ်ပါဆိုတဲ့တတိကိုပဲပေးခြင်းနဲ့ဦးစင်းမိတာရပြီလား။ဦးကျော်ဟင်အသက်83နှစ်ဟာ2020ခုနှစ်ဇူလိုင်လ17ရက်နေ့မြမစံတော်ချိန်မနက် 9:28 မိနစ်တွင်အဆုံးနှင့်နှလုံးရောဂါဖြင့်အော်စတြေးလျနိုင်ငံကင်ဘာရာမြို့မှဦးကိတိတာရအဖြစ်ယဟန်ဘဝနှင့်ပြန်လည်တော်မူခဲ့ပါသည်ပြန်လည်တော်မူခဲ့တဲ့နေ့ကတော့သူဖြစ်သူမင်းသားတွေရဲ့ကွယ်လွန်ခြင်း73နှစ်ပြည့်ခဲ့တဲ့နှစ်ပတ်လည်နေ့လည်းဖြစ်ခဲ့လို့သူတို့နှစ်ဦးကွယ်လွန်ခြင်းဟာတိုက်ဆိုင်နေတာကိုလည်းတွေ့ရပါသည်စိတ်မကောင်းတာသူကတော့လွတ်သွားတာပါသူမှပြင်ဆင်မှုအချိန်လေးရလိုက်တယ်လို့လည်းလင်းလာလောက်နောက်ခရီးကသူမရတော့ဆိုတော့သိတယ်ပြောတယ်ဆိုတော့ပြင်ဆင်မှုအချိန်လေးရလိုက်တယ်ဒါပေမဲ့မင်းကျိုးစိတ်မကောင်းတာလीဝါသူနောက်ဆုံးခီးကိုမင်းကျိုးမပေါ်ပြတကယ်တော့ဥကျော်ကဟိုကြောက်ကြမဟုတ်ဘူးလေးလာကြတင်ကြကြစောင့်ကြည့်တော့ဘာကြောင့်လဲဆိုတော့သူဖြတ်တမ်းမှုတွေအကုန်လုံးမှာသူ့ဘဝနဲ့ရင်ခဲ့တာကြီးပဲဘဝနဲ့မရင်ခဲ့အရာမှမရှိဘူးဖြတ်တမ်းမှုအားလုံးမြန်မာနိုင်ငံမှာဆိုအနုပညာမဟုတ်တစ်ဖက်ကန့်ခတ်အောင်မြင်သွားတဲ့ပါမစ်ရှင်ပြောက်လို့ပြောပြရပါတယ်တကယ်လည်းတော်ခဲ့ပါသူ့အမိရဲ့လူတယောက်မှမရှိပါဘူးအဲ့လိုပဲကိုသားကြီးကိုမိရဲ့လူလည်းတယောက်မှမရှိပါဘူးသူမှမမင်းတယောက်ဆောင်တဲ့အဆိုတော်တွေကိုတော့ဥတင်ထုံးမောင်နဲ့ဒေါ်ရီအေးတင်တို့ကရန်ကုန်မြို့မှာမွေးဖွားခဲ့ပြီးမွေးချင်းတွေထဲမှာတာဥဖြစ်ပြီးအမည်ရင်းကတော့ထင်လင်းခေါ်တာကြီးဖြစ်ပါတယ်တယောက်ဆောင်လောကရဲကိုမဝင်မီကအဆိုတော်ဖြစ်ချင်ခဲ့တဲ့အိမ်မက်ရှိခဲ့မှုတဲ့ကိုသားကြီးဟာမမျော်လင့်မဲ့ဦးလေးဖြစ်သူဦးကျော်ဟင်းရဲ့လမ်းညွန်ဆွဲခေါ်မှုတွေကြောင့်ရုပ်ရှင်လောကရဲကိုရောက်ရှိခဲ့ပြီးဒုက္ခကိုအယောင်ဆိုးတဲ့ဝေလဲမွေးကြွေလဲမွေးရုပ်ရှင်စကားတွေနဲ့ပရိသတ်အသိများပြီးစတင်အောင်မြင်ခဲ့တာဖြစ်ပါတယ်ဘယ်လိုမတူရမတူရမတူရဘယ်လိုမတူရပါရုပ်ရှင်စကားဗီဒီယိုနဲ့ကြော်ညာများစွာရိုက်ကူးခဲ့တဲ့တွေးဟာ1998ခုနှစ်မှာအမေချေယာရုပ်ရှင်စကားနဲ့အမျိုးသားဆက်ဆောင်စုကိုရရှိခဲ့သူဖြစ်ပါတယ်ဂီတာဘက်မှာလည်းကိုပိုင်အယ်ဘမ်ခွေနဲ့အတွဲခွေတွေမှာပါဝင်တည်ဆိုခဲ့ပြီးတချင်းအပုတ်ပေါင်း30ကျော်ကိုတည်ဆိုခဲ့ပါတယ်ပရိသတ်တွေရဲ့အသေးစွဲနာမည်ကြီးတရုတ်ဆောင်ဒွေးခေါ်ကိုသားကြီးဟာ2009ခုနှစ်ဇူလိုင်လ17ရက်နေ့ကနှလုံးရောဂါဖြင့်ကွယ်လွန်သွားခဲ့ပါတယ်။ဒွေးဟာအောင်မြင်တဲ့ထိတ်တန့်အနုပညာရှင်တဦးဖြစ်နေချိန်အသက်52နှစ်မှာရုတ်တရက်ကွယ်လွန်သွားခဲ့တာဖြစ်တဲ့အတွက်ပရိသတ်တွေဖြေမစီနိုင်အောင်ဖြစ်ခဲ့ရသလိုကွယ်လွန်သွားခဲ့တာ15နှစ်ရှိသွားခဲ့ပြီဖြစ်ပေမယ့်အခုချိန်ထိမမေ့မလျော့တန်းတားလွမ်းဆုံနေကြဆဲဖြစ်ပါတယ်။နောက်ဆက်တင်းပြီးရောမဖြစ်စေချင်ဘူးဆိုတော့တရရလားဆိုတော့ရတာပေါ့နော်စကပုံတစ်ခုရှိပါတယ်တေသူကိုရှင်သူတရတယ်ဆိုတော့ဒီမှာဒါပေမဲ့မတဘူးအဲ့ဒီအဲဆိုတေတာလဲတေသွားပြီးပြီမချစ်တာလားဆိုလဲမဟုတ်ဘူးပေါ့နော်ဒုဒုဘာမဲ့လုံစားလားအဲ့ဒီမို့တလိုက်လို့ကြားတဲ့အရာမှာရှိနေခင်ဘာပဲပြောပြောနောက်ဆန်တင်ရနေအဲ့တော့အဲ့အပူလုံးဝကိုမပေးဘူးတွင်းနဲ့အတူအနုပညာအလုပ်တွေလက်တွဲလုပ်ကင်ခဲ့ကြတဲ့အနုပညာညီကိုမောင်နှမတွေကလည်းတရုတ်ဆောင်အကယ်ဒမီတွေးအတွက်ရည်စူးပြီးအလှူတန်းတွေကိုပြုလုပ်ပေးလေးရှိပြီးအဲ့ဒီထဲကမှဇွဲနိုင်ဝင်းကအရှင်ဇောတိကပွဲအမည်နဲ့တာသနာပောင်တို့စတင်ဝင်ရောက်ခဲ့တာဟာကျေးဇူးရှင်မိဘနှစ်ပါးနဲ့ကွယ်လွန်သူတရုတ်ဆောင်တွေးကိုကျေးဇူးဆက်ချင်တာကြောင့်ရဟန်းဝင်ဖြစ်ခဲ့တာပါလို့ဖွင့်ဟခဲ့ပါတယ်ကိုယ်တိုင်းတော့ကုသိုလ်လုပ်ပေးချင်တာလည်းပါတယ်ပြီးတော့ကျေးဇူးရှင်မိဘနှစ်ပါးကိုမူထားပြီးတော့ဆိုတော့ဒီခုနှစ်တောင်ရအလုံးရာဥပါမကြပေါ့အဲ့ဒါလေးကကိုနိုင်တလောက်ခါလေးနဲ့ကုသပြုပေးခြင်းလို့ဒီခုဖြစ်သွားတာပါဗျာပြီးတော့ကိုသားကြီးတို့ကလည်းတတ်တတ်မတ်လေးရှိအောင်လို့ခါတိုင်းကကိုသားကြီးတို့ကနိုင်တလောက်နဲ့ဘလူလေးပြုတာပဲရှိဘူးလားလေဒီကသင်္ကန်းစီးဘူးလို့တော့မမှန်ရရေးလေးနဲ့လည်းလှုပ်လို့ရတဲ့အရွယ်လေးပဲလှုပ်လို့ရတဲ့အချိန်လေးနဲ့သူ့အချိန်နဲ့ချိန်ကလေးပေးတော့ကိုဘကိုကျိုးသွားအထုတ်ပြီးတော့ဒီအကိုအတွက်ဆိုတော့ကျေးဇူးရှင်လေးအားလုံးအတွက်ဒီသင်္ကန်းစီးပြီးတာပါပြီးခဲ့တဲ့မတ်လတုန်းကလေဒါရိုက်တာစတီးဂျွေးမြစ်တာနဲ့ IOST အဖွဲ့သားတွေဟာ Kai Heart Dog Rescue and Shelter ကဟာတို့အလူငွေ100သိန်းကျပ်ကိုလှူဒါန်းခဲ့ပါတယ်
ဒါရိုက်တာစတီဟာသူ့ရဲ့ဆရာဖြစ်သူဒွေးနဲ့ပတ်သက်လို့အမြဲလိုလိုကုသိုလ်ကောင်းမှုတွေများစွာပြုလုပ်ပေးလေးရှိသူဖြစ်ပြီးလက်ရှိအချိန်အထိဒွေးကိုသတိရလွမ်းစွန့်လျက်ရှိတယ်လို့လည်းသိရပါဗျ။ဦးချုံနယ်ကိုသားကြီးတို့တူဦးနှစ်ယောက်ဟာပရိသတ်တွေရဲ့ရှင်နှင်းမှာပြန်လည်အစားထိုးလို့မရနိုင်တော့တဲ့အနုပညာရှင်ကြီးတွေဖြစ်တာကြောင့်နှစ်စဉ်နှစ်တိုင်းဇူလိုင်လ17ရက်နေ့ရောက်လာချိန်မှာတိုက်ဆိုင်စွာရတူလာတူကျွေလွင့်သွားခဲ့ကြတဲ့သူတို့နှစ်ဦးရဲ့ပုံရိပ်တွေကိုအမတ်တရပြန်လည်မြင်ရောင်ရင်းနဲ့လွမ်းဆွနေကြရအောင်မှာပဲဖြစ်ပါတယ်။